တဝဲခရိုင်လောင်လုံးမြို့နယ်စန်းလှမ်းကျေးရွာနီးမြစ်မော်လက်ခတ်တောင်ပေါ်မှာမက်စလ၂၃ရက်နေ့မိုးလယ်၁၂နာရီချိန်ခန့်ကဖျားဖူးရွာမှာပြန်လာတဲ့ရင်းနှီးတိတ်မှောက်မှုဖြစ်ပွားခဲ့ပါတယ်။အဲ့ဒီဖျားဖူးရင်ဟာစကတ်မျိုးစားအမည်တဲ့ရင်းနှီးဖြစ်ပြီးညောင်စဉ်ဆေးဖြတ်ကုန်းနဲ့တပြားလောင်လုံးကျေးရွာမြို့မှာဖျားဖူး၆၀ဦးခန့်လိုက်ပါလာတာဖြစ်ပါတယ်။လက်ခတ်တောင်ပေါ်မ
نے سلت تن مو کے یارا با ین ٹیم مو جاؤ لوں لوں بیدو سیون جی ما تے سون کے دو 17 اونے دوے بیدو سیون جی کو یوشی جی ما 2 اونے تھمن تے سون کے بی دیاں یاشی دو 48 اونے شی کے با لے دیاں یاشی دو ڑے تھما دیاں پین تھن دو میا شی نے تے جاؤ نو سون یاشی دے تری نے یا تی یا با لے دیاں یاشی دو میا تھما دیاں پین تھن دو ڑے شی نے تے لو نو سون یاشی دے تری نے یا تی یا با لے